အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Leo Messi က2023နှစ်အတွက် Ballon d'Or ဆုကိုရရှိဖို့တည်ချသွားပြီဖြစ်တဲ့အကြောင်းကိုဒါနာမည်ကျော်အားကစား Channel Fabrizio ကအတည်ပြုလိုက်ပြီဖြစ်ပါတယ်လာမယ့် October 30ရက်နေ့မှာဒီ Leo Messi ရဲ့မိသားစုရဲ့ Inter Miami တာဝန်ရှိသူတွေက Paris မြို့ကိုတွားရောက်ပြီးတော့ဒီစုကိုလက်ခံရယူသွားမှာဖြစ်ပြီးတော့ဒါ Leo Messi ရဲ့ Argentina အသင်းနီးပြ Lionel Scaloni ကသူ့ကိုဒီစုချီးမြှင့်ပေးသွားမှာဖြစ်တဲ့ Messi အတွက်တော့ Ballon d'Or ဆုကရှစ်ချိန်မြောက်ရရှိပြီးတော့နိုင်ငံ Leverkusen တပိုင်းမှာလည်းအများဆုံးရတဲ့နိုင်ငံအဖြစ်ပတ်တာဝင်ခဲ့တာဖြစ်တဲ့နာမည်ကျော် Superstar Cristiano Ronaldo ကတော့ Sardinia မှာတောက်လျှောက်ခြေစွမ်းပြနေတဲ့ဟိုတနေ့တုန်းကကစားခဲ့တဲ့ AFC Champions League ပြိုင်ပွဲမှာ2-2ဖန်တီးခဲ့ပြီးတော့2023မှာတော့ Ronaldo ကအကောင်းဆုံးစွမ်းဆောင်ရည်စွမ်းဆောင်ထားသူပါ55ပွဲမှာ43ဂိုးသွင်းပြီးတော့10ဂိုးဖန်တီးထားလို့ Ronaldo ကတော့သူ့ရဲ့ကစားမဘွားလက်ချက်အခြေအနေမှာအနာစာမှာပြိုရွှေပြီးဒီအသင်းအကောင်းဆုံးစွမ်းဆောင်ရည်နဲ့အောင်မြင်မှုရဖို့ပူပဲဥတီဂျိုးပါလည်းရှိတယ်လို့ဖော်ပြထားတဲ့ Bayern Munich ရဲ့ကွန်လက်ကစားမဂျမတ်မူဆီယာလာကတော့သူ့အနေနဲ့ Bayern ကထွက်ခွာဖို့စဉ်းစားထားပြီးတော့အသင်းပြောင်းဖို့စဉ်းစားလည်းရှိတယ်သူပြောင်းချင်တဲ့အသင်းက Manchester City နဲ့ Real Madrid ပါအဓိကကတော့ Bayern Munich အသင်းမှာသူ့အနေနဲ့ Ballon d'Or ဆုရနိုင်ဖို့အခွင့်အရေးနည်းတဲ့အတွက် Ballon d'Or ဆုပိုမိုရရှိနိုင်တဲ့ဒါ Real Madrid အသင်းနဲ့တစ်ဖက်က Manchester City ကိုပြောင်းချင်တယ်လို့ဆိုထားတဲ့ရီယယ်မက်ဒရစ်အသင်းမှာကစားကွင်မရပဲရုန်းကန်နေရတဲ့ Brahim Diaz ကိုပရီးမီးယားလိဂ်ကလပ်တွေပြစ်ချတဲ့ West Ham United နဲ့ Aston Villa တို့ကစိတ်ဝင်စားလေရှိတယ်။ Brahim Diaz ကို Madrid ကပြန်ခေါ်ထားတဲ့ AC Milan ကပြန်ရောက်လာတဲ့ဒါပေမဲ့လည်း Euro 30လောက်နဲ့ပရီးမီးယားလိဂ်ကလပ်တွေကခေါ်ယူနိုင်ခွင့်ရှိတဲ့အတွက်သူ့ကိုစောင်းရသည့်ဈေးကွက်မှာစတင်ပြီးတော့ကြိုးပမ်းဖို့ရှိတယ်လို့ဆိုထားတဲ့ Florentino Perez ကတော့ Real Madrid ရဲ့နီးပြရာထူးကိုအများဆုံးရွေးချယ်သွားမှာဖြစ်ပေမဲ့ရာသီကုန်တီတော့သူဘက်ကစောင့်ပြီးတော့မှဆုံးဖြတ်မယ်လို့ဆိုပါတယ်မက်ဒရစ်ကအခုလိုလောဆယ်မှာဂျာဗီအလွန်ဆိုဇင်နဒီဇီဒန်အပါအဝင်ထိတ်တန်းနီးပြတွေကိုသူတို့ရဲ့နီးပြတစ်ပြည့်စိတ်ဝင်စားနေတာဖြစ်တဲ့ဒါဘာစလိုနာအသင်းရဲ့ကွင်းလက်စားမဖက်ထရီယောဖရန်ကီတီယောင်ယောနောက်တစ်ဖက်ကရောဘတ်လီဝန်ဒိုစီတို့အားလုံးဟာအက်ကလစီကိုပွဲကိုတည်ချပေါက်လွှဲချုံမှာဖြစ်ကြောင်းအတည်ပြုလိုက်ပါပြီဒီကစားမတွေတန်ရာပြဿနာကြောင်းဒါအဓိကပွဲစဉ်ကိုလွှဲချုံမှာဖြစ်ပြီးအက်ကလစီကိုကလာမယ့်တနင်္ဂနွေနေ့မှာဘာစလိုနာရဲ့အိမ်ကွင်းမှာကံမှာဖြစ်တဲ့ဘာစလိုနာရဲ့လူငယ်ကစားမဂါဗီကိုချယ်ဆီကစိတ်ဝင်စားနေပြီးတော့ယူရိုတန်100လောက်ရှိတဲ့ကြောက်ပြောင်းရွှေချေးရှိပါတယ်။ဒါချယ်ဆီအသင်းပါဝင်ထိတ်တန့်ကလပ်အသင်းတွေကဂါဗီကိုစိတ်ဝင်စားနေတယ်။ဘာစလိုနာကတော့တန်100ဈေးသတ်မှတ်ထားသည့်တိုင်အောင်ဂါဗီကိုရောင်းဖို့အစီအစဉ်လုံးဝမရှိဘူးလို့ဆိုထားတယ်။ဒါတစ်ချိန်တည်းမှာပဲဒါဆာဒီယိုမာနေကတော့ပြင်သစ်ကလပ်အသင်းရဲ့ဒုတိယဒဏ်ဒီကဒါ National 2 Side ရဲ့စရုတ်တာဒဏ်ကလပ်ဖြစ်တဲ့ဒါဘိုဂဲဆိုတဲ့အသင်းကိုဝယ်လိုက်ပါတယ်။မာနေကတော့အဲ့အသင်းကိုရှယ်ယာချို့ဝယ်ပြီးတော့ဒါသူ့ရဲ့အသင်းဖြစ်ဝယ်ယူနိုင်ခဲ့တာဖြစ်တယ်။နာမည်ကျော်ဘောလုံးသမားကြီးရော်နယ်ဒိုကြီးကတော့ဒါဂျူဗန်တက်စ်အသင်းကတော့အက်တလက်တိကိုမက်ဒရစ်ရဲ့ကွင်းလက်စားပါရိုဒရီဂိုတဖောကိုခေါ်ဖို့ကြိုးပမ်းနေရှိပါတယ်ဒီဂိုစီမီယိုနီလက်ထက်မှာအရန်ဖြစ်နေပြီးတော့နောက်ပိုင်းမှာလုံးဝအရန်ဖြစ်ရုန်းကန်နေရတဲ့သူကိုစိတ်ဝင်စားနေတာဖြစ်တဲ့ရိုဒရီဂိုတဖောကအက်တလက်တိကိုမက်ဒရစ်နဲ့2026တိစာချုပ်ရှိပြီးတော့ဒါဖောဖောပါနေရာမှာသူတို့ကအစားထိုးဖို့ဂျူဗန်တက်စ်ကစိတ်ဝင်စားနေတာဖြစ်တဲ့အာဆနယ်သင်းကတော့ဒဏ်ရာမကြာခဏရနေတဲ့သောမတ်စ်ပါတီကိုရောင်းထုတ်ဖို့စိတ်ဝင်စားနေရှိတယ်သူပြင်ပါတီရဲ့ဒဏ်ရာပြဿနာကြောင့်ပဲကျွတ်သားဒဏ်ရာရလိုပြီးခဲ့တဲ့ချန်ပီယံလိမှာလွဲချော်ထားသလိုသောမတ်စ်ပါတီကိုအာဆနယ်ကလမ်းခွဲဖို့စဉ်းစားလည်းရှိပြီးစောင့်ရသည့်ဈေးကွက်မှာဆိုဒီကလပ်တီရဲ့ကာလာမှုရှိရင်လက်ခံစဉ်းစားတော့ပွဲရှိတယ်လို့ဆိုတဲ့အာဆနယ်ဟာတစ်ချိန်တည်းမှာပဲအက်စတန်ဗီလာကွင်းလက်စားမဒေါက်ဂလက်လူးဝစ်ကိုတာဂက်ထားနေပါတယ်ပြီးခဲ့တဲ့တစ်နှစ်ကျော်နဲ့ပြီးခဲ့တဲ့နွေရာသီတုန်းကစိတ်ဝင်စားခဲ့တဲ့ဒေါက်ဂလက်လူးဝစ်ကိုဗီလာကကားနဲ့တက်တန်းထပ်တိုးထားတဲ့25နှစ်ရွယ်ရှိတဲ့ဒီဇာမကိုအာဆင်ကတကြောပြန်ကြိုးပမ်းဖို့စိတ်ဝင်စားလျက်ရှိတယ်လို့ဆိုပါတယ်မီကယ်အာတီတာကတစ်ချိန်တည်းမှာပဲအက်တလက်တစ်ကလပ်ဘီဘာဦးရဲ့စပိန်တောင်ပိုင်းကစားမနီကိုဝီလျံကိုစိတ်ဝင်စားနေပါတယ်22နှစ်ရွယ်ရှိတဲ့စပိန်တောင်ပိုင်းကစားမဟာယာတီကိုမှာစာချုပ်တက်တန်းကုန်ဆုံးတဲ့အတွက်မြောက်လန်တန်ကလပ်ကအခြားပရီးမီးယားလိဂ်ကလပ်တွေနဲ့အပြိုင်ကြိုးပမ်းလျက်ရှိတာလည်းဖြစ်တယ်ချယ်ဆီအသင်းကတော့လက်ရှိအာဆနယ်ရဲ့ဂိုးသမားအာရွန်ရမ်ဆေးကိုတာဂက်ထားနေပါတယ်။25နှစ်ဝယ်ရှိတဲ့ရမ်ဆေးကဒါဗစ်ရာယာရဲ့အရာဖြစ်နေတဲ့အချိန်မှာကလပ်ဘက်ကသူ့ကို
ဒါရောင်းချဖို့စိတ်ဝင်စားဖို့ရှိမရှိမရှိပေမဲ့ချယ်ဆီတင်းကတော့စိတ်ဝင်စားတယ်ရောဘတ်ဆန်ချက်ရှိတဲ့တိုင်အောင်ချယ်ဆီကအောင်ရမ်ဆေးရဲ့အခြေအနေကိုတောက်လျှောက်စောင့်ကြည့်လေရှိတယ်လို့ဆိုပါတယ်ချယ်ဆီတင်းရဲ့နောက်ခံလူမာကိုခွဲလာကမီကယ်အာတီတာရဲ့အာစနယ်တင်းနဲ့ကစားခဲ့တဲ့လန်ဒန်ဒါဘီပွဲအစဉ်ရဲ့ခြေစွမ်းတိုက်ကျွန်တော်တို့လက်ချက်ပွဲတွေကိုအားလုံးကစားနိုင်ခ
မယ်လို့သူကဆိုခဲ့တာပါ။ဒါ Chelsea တင်းကတော့သူတို့ရဲ့လူငယ်ကစားမအီလန်မတ်ဆန်ကိုအလိုက်ပေးပြီးတော့ Barcelona ရဲ့လူငယ်ကစားမ Cooper Sari ကိုစိတ်ဝင်စားနေရှိပါတယ်။ဒါ Barcelona ကိုယ်တိုင်ကနယ်သာလန်နောက်ခံကစားမကိုစတာကက်ထားနေတဲ့အချိန်မှာ Chelsea ကသူတို့ကစားမကိုပေးပြီး Barcelona ရဲ့နောက်ခံလူပေါ우ကူပါဆာရီဆိုတဲ့ချက်တလေးနဲ့အလဲလဲပြုတ်လို့ချင်းကြောင်း Daily Express မှာပေါ်ပြထားတဲ့ Manchester United အသင်းက Jadon Sancho ကိုထွက်ခွာခွင့်ပြုမှာဖြစ်တယ်။ Jadon Sancho နောက်ဆုံး Erik ten Hag ကိုတောင်းပန်တိတိုင်အောင် United ကစောင့်ရသည်မှာရောင်းချမှာဖြစ်သလိုကာလာရှီချာအငှားချဖို့ပြင်ဆင်နေပြီဖြစ်တယ်လို့ဆိုထားပါတယ်။ United ကစောင့်ရသည်မှာငွေ3ခွေရမှာမဟုတ်ပါဘူး။အဓိကကတော့ FFP ကြောင့်ရောပြီးတော့ပိုင်ရှင်အပြောင်းလဲအခြေအနေမတိကျသေးတဲ့အခြေအနေကြောင့်ဆောင်ရသည်မှာငွေ3ခွေမရတဲ့အတွက်ကန်ဆယ်မှုခေါ်မဲ့အစီအစဉ်ကို Manchester United ကလက်လျှော့လိုက်ပြီးလို့ Football Insider မှာဖော်ပြထားပါတယ်။ Man United အသင်းဘက်ကအခုလောလောဆယ်မှာသူတို့ရဲ့ဒါလက်ထောက်နီးပြဖြစ်တဲ့ Michel Van der Gap ဆိုတဲ့သူကို IS ကိုထွက်ခွာခွင့်ပြုမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်။ Erik ten Hag ရဲ့လက်ထောက်က IS နီးပြအသင်းဖြစ်လာဖို့ရည်ပန်းစားခံရပေမဲ့လေသူကိုယ်တိုင် Manchester United မှာဆက်ရှိခြင်းနဲ့အကြောင်း Athletic မှာဖော်ပြထားတယ်Liverpool တင်းကတော့လက်ရှိ Real Sociedad ရဲ့ Spain နောက်ခံလူ Norman ကို target ထားလေရှိတယ်29နှစ်အရွယ်ရှိတဲ့ဒီကစားမက Spain Lewis အသင်းမှာ Aymeric Laporte နဲ့အတူနေရာရရှိနေတာဖြစ်ပြီးတော့ဒါဒီသူ့ရဲ့ယောဂျီစာချုပ်ကတော့ပေါင် 43.6 တန်းရှိပြီး Liverpool ကသူ့ကိုစတင်စောင့်ကြည့်လေရှိတာပါ Liverpool တင်းနေတဲ့ Cody Gakpo ဟာဒီတစ်ပတ်မှာပြန်လဲပေါင်မှာဖြစ်ပြီးတော့ပြီးခဲ့တဲ့ Europa League ပွဲစဉ်တွေကသူ့အနေနဲ့ချက်ခံမှုပြေဝါတဲ့အတွက်လာမယ့်တစ်ပတ်ပြင်းပြလီပွဲစဉ်မှာပါဝင်မှာဖြစ်ကြောင်း Forest နဲ့ပွဲကသူအသင့်ဖြစ်နေပြီလို့ဆိုတဲ့ Andy Robertson ကသူ့ရဲ့ပခုံးတံရာကိုခွဲစိတ်ကူတာလိုက်တဲ့အတွက်ကြောင့်ပထမအဆင့်ခွဲစိတ်ကူတာမှုအောင်မြင်သွားခဲ့တဲ့ကြောင့် Klopp ကဆိုထားတယ် Andy Robertson ဟာ Scotland Lewis နဲ့ Spain တို့ကစားခဲ့တဲ့ပွဲကပခုံးတံရာကြောင့်ခွဲစိတ်ကူတာရပြီးတချို့ report တွေမှာ3လအထိနားရမယ်လို့ဆိုထားပေမဲ့ Jurgen Klopp ကတော့အခုလောလောဆယ်ဘလောက်နားရမလဲသူတို့ဘက်ကစောင့်နေစေဖြစ်တယ်လို့ဆိုတဲ့ Manchester City ကဘယ်နောက်ခံကစားမတယောက်အတွက်ဒီမာကူကို target ထားလေရှိတယ် Inter Milan ရဲ့အသက်25နှစ်အရွယ်ရှိတဲ့ဒီကစားမက2026တိစာချုပ်ကျန်ရှိသူဖြစ်တဲ့ Manchester City ကတော့သူတို့ရဲ့တောင်ပန်ကစားမအားနဲ့နေတဲ့အတွက်ဒီမာကူကိုစိတ်ဝင်စားတာဖြစ်တယ် City ရဲ့ကွင်းလယ်ကစားမ Kevin Phillips ကို Newcastle အပါဝင်ဒါ Premier League Club အများစုကကန့်လန့်ထားတဲ့အထူးသဖြင့် Newcastle က Sandro Tonali ပွဲပယ်ခံထားရတော့မှာဖြစ်တဲ့အတွက် Kevin Phillips ကို Calato စာချုပ်နဲ့ခေါ်ယူချင်နေတာဖြစ်တယ် Tottenham Hotspur အသင်းကလည်းအဟီဒီယအသင်းကိုရောက်ပြီးလုံးဝကစားခွင့်မရတဲ့ချူတာကိုစိတ်ဝင်စားလေရှိပါတယ်ဒီကစားမက Celtic အသင်းမှာလက်ရှိ Tottenham နီးပြား Ange Postecoglou ရဲ့နဲ့လက်တွဲညီကြတာဖြစ်ပြီးတော့ Spurs ကသူ့ကိုစတင်ချဉ်းကပ်လေရှိတာလည်းဖြစ်တယ် Tottenham ဟာတစ်ချိန်တည်းမှာပဲ Galatasaray ရဲ့တောင်ပန်ကစားမ Kieran Bee ဆိုတဲ့ကစားမကိုစိတ်ဝင်စားလေရှိတယ်ဒီကစားမကို Spurs ကအချိန်တော်ကြာစောင့်ကြည့်နေပြီးတော့သူ့ကိုခေါ်ကြည့်ပြီးတော့လာမယ့် January ကလာဟာသူ့ကိုခေါ်နိုင်ဖို့အခွင့်အရေးရှိလိမ့်မယ်လို့ဆိုထားတယ် Tottenham ကသူတို့ရဲ့ကွင်းလယ်ကစားမဝိုင်းပြီးအပေါ်ခေါ်ခြင်းနဲ့ Juventus အနေနဲ့တန်30ပြည့်ရင်ထွက်ခွာခွင့်ပေးမယ်လို့ဆိုထားတယ် Juventus ကသူ့ရဲ့အခြေအနေကိုတောက်လျှောက်စောင့်ကြည့်နေပြီးတော့ခေါ်ယူနိုင်မယ့်နည်းလမ်းတွေကိုရှာဖွေနေတာပါ Newcastle အသင်းရဲ့ကွင်းလယ်ကစားမ Sandro Tonali ကတော့လောင်စားမှုပြုလုပ်ခဲ့တဲ့ Dan ပြဿနာကြောင့်ဆယ်လာတာပွဲပေးခံရမှာဖြစ်တယ်။တစ်ချိန်တည်းမှာပဲ Sandro Tonali ကပြန်လဲထူထောင်ရေးအစီအစဉ်ကိုပါဝင်ရအောင်မှာဖြစ်တဲ့အတွက်နောက်ထပ်ရှစ်လနားမှာဖြစ်လို့တူတဲအပြင်18လအထိတစ်နှစ်ခွဲထိဒါပွဲပေးပြစ်ဒဏ်ချမှတ်ခံရမယ်လို့ဆိုထားပါတယ်။ Newcastle ကတော့အခုလောလောဆယ်မှာ Sandro Tonali ကိုရောင်းခဲ့တဲ့ AC Milan ကိုတရားစွဲဖို့ပြင်ဆင်လျက်ရှိတယ်။ဒီလိုပြဿနာတွေကို Milan ကကြိုသိထားခဲ့ပြီးမှအခုလိုမျိုးရောင်းချခဲ့တယ်ဆိုတဲ့ပုံစံမျိုးသူတို့ဘက်ကယူဆထားပြီးတော့ Milan ကိုတရားစွဲဖို့ပြင်ဆင်နေတယ်လို့ဖော်ပြထားပါတယ်။ Fulham ကလည်းသူတို့ရဲ့နီးပြ Marco Silva ကိုတတ်တန်းထပ်တိုးပါပြီ။ Silva ကိုတော့2026တိ3နှစ်တတ်တန်းထပ်တိုးတာပါ။ပြီးခဲ့တဲ့အစောပိုင်းတွင်ရာသီတုန်းကဒါသူ့ကိုဆော်ဒီအာရေဗျာကလပ်အသင်းတွေကတောက်လျှောက်ကမ်းလှမ်းခဲ့ပေမဲ့မာကိုဆေးဘာကအသင်းမှာဆက်နေခဲ့တာလည်းဖြစ်တယ်။ Bravo ကလည်းသူတို့ရဲ့တိုက်စစ်မှုအိုင်ဗန်ထိုနီကိုပြောင်းရွှေ့ခြင်းဈေးလျှော့တတ်မှတ်လိုက်ပါတယ်။
ไอ้ปองชุยจีก็တော့มูราตองสูเมตัน80ปุ๊ดတော့เบเน65ตันยะยินยောက်ထုတ်ตัวมาဖြစ်จองเดซันสปอร์ตมาพอပြတ်ထားလို့ဒီစားမကိုလီယန်တန်ကလပ်တီဖြစ်တဲ့အာစနယ်ထော့တနမ်ဟော့စ်ပါနဲ့ချယ်ဆီတင်းတွေကတောက်လျှောက်စိတ်ဝင်စားနေတာဖြစ်တယ်ချန်ပီယံရှစ်မှာတော့လက်စစီတီအသင်းကတကယ်ကိုရလက်အရန်ကောင်းတယ်မန်ချက်စတာစီတီရဲ့လက်ထောက်နီးပြားဖြစ်တဲ့ဗီဆန်ဆိုမိုင်ယော့စကာကလက်စတာကို DRT 73ပွဲမှာဒါကစားပြီးတဲ့အချိန်မှာ12ပွဲအနိုင်နဲ့ဒါတပွဲသာရှုံးထားပြီးတော့အကောင်းဆုံးဆွမ်းဆောင်ထားသလိုလက်စစီတီပိုင်ရှင်တွေကလည်းချက်ချင်းပရီးမီးယားလိဂ်ကိုပြန်တက်ဖို့သူဘက်ကအစွမ်းကုန်ပြင်ဆင်ထားတဲ့အတွက်မကြမီတက်ဖို့တန်းတက်ဖို့သူဘက်ကမျှော်လင့်ထားတယ်လို့ဆိုပါတယ်ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားလုံးပါအားလုံးကျေးဇူးတင်ပါတယ်